စစ်ကောင်စီအခြေစိုက်ရာနေပြည်တော်နဲ့ထိစပ်နေတဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့ကယားပြည်နယ်ဆက်မှာအာဏာသိမ်းစစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေကြားအခုရပ်ပိုင်းတွင်တိုက်ပွဲတွေဆက်တိုက်ဖြစ်ပွားနေပါတယ်။ဖေကုန်းမိုးပြေလွိုက်ကော်ဒီမော့ဆိုလိုမှာအခြေစိုက်လှုပ်ရှားနေကြတဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်တွေနဲ့ကရင်နီမြို့သားများကာကွယ်ရေးတပ်တို့ပူးပေါင်းပြီးအာဏ
အာနာဒိန်းစစ်တဲဟာလက်ရှိအချိန်မှာတော့ကယားပြည်နယ်အပအဝင်စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်ရှမ်းပြည်နယ်ကရင်ပြည်နယ်ကချင်းပြည်နယ်တို့မှာတော့ဆေးရည်ပုံမှုပြုလုပ်နေသလိုရန်ကုန်မန္တလေးကမြို့ပြပျောက်ကြားတပ်ဖွဲ့တွေနဲ့ပြည်နယ်နဲ့တိုင်းဒေသကပျောက်ကြားတပ်တွေကိုလည်းဖိနှိပ်မှုကြိုးစားနေရလဲဖြစ်ပါတယ်။